DJ ဆော့ထားခဏကိုသူကအဲ့မတိုင်းခင်ရလဟောတော့ပြောအောင်လို့ဆော့တော့မယ်ပေါ့ဒီလိုခဏကိုရအောင်လုပ်မယ်တကယ်လဲအဲ့ခဏကိုရအောင်လုပ်ပြောဟောအင်ဂျီလောမတော်ဟုတ်တယ်အဲ့မြောက်ဆိုတော့အင်ဂျီမတော်ဒါတော့ဟောပါလေအခုတော့အမဲသေးနေလို့လေအဲ့မှာတအားချွတ်ခဲ့တော့လေတကူဆိုချွတ်လိုက်တော့မယ်ဆိုအော်ကန်းကြီးတို့ဘာလီသွားဆိုတော့လေတကူချွတ်ရမှာလေအဲ့အားနာလာလို့နည်းနည်းရှော့တင်နေဟုတ်တယ်ဘူးအားနာ
အဲအဲ့ဒီဟာဟောလီဝါဒါဘောသူတို့ရဲ့ဟိုဥမာကျွန်တော်ဘာလီဝါဒါဘာလီကြတော့တခါမှမရောက်ဘူးလေအခုမှရောက်တာဆိုတော့သူတို့ကနတ်ကျွန်းပေါ့ကျွန်တော်တို့ဟိုလေအာတိရာယာမဇက်ပေါ့ယာမလက္ခဏာလားအဲ့အဲ့အဲ့ဇက်ပေါ့အဲ့ဇက်ရဲ့အထုံးဆုံးအဲ့မှာသူကဟိုဘလူးတွေတို့နတ်တွေတို့အဲ့ဒီမှာအာရေချိုးတဲ့နေရာပေါ့အဲ့တချို့ရေပေါက်ရေထွက်တွေကြတော့ချိုးလို့မရဘာကြောင့်လဲတော့ကျွန်တော်လည်းမမေးမိဘူးအဲ့လိုတချို့ဒီလိုရေထွက်ပေါက်လေးတွေကြတော့လည်းလုပ်လို့ရတယ်အဲ့လိုပုံစံမျိုးပေါ့တော်တော်တော့အေးပြီးတော့ရေကတောင်ပေါ်မှာပဲတောင်ပေါ်မှာအောင်မအဲ့လိုကျွန်တော်စီကဒီလိုငကဘွက်လိုပဲအဲ့ထက်ကနေထွက်နေတာဒီအထက်အထက်တနေရာနေရေပူစမ်းလိုပုံစံမျိုးပေါ့ထွက်နေတယ်ဟာအောင်မဒီနောက်မှာရေထွက်နေတယ်ပေါ့အဲ့လိုပုံစံမျိုးသူသားမရှိနေတာဆိုဘာကြောင်လဲ။သိနေလို့မပေါ်ပါသေးဘူး။အဲ့လိုတော့မဟုတ်ပါဘူး။ဟိုကျွန်တော်ကကဘာပတ်နိုင်တာပေါ့။ခီးရည်အများကြီးထွက်ချင်တယ်လို့ပြီးလို့ရှိရင်အေဂျင့်မှစီပေါ့ဒါရော။အေဂျင့်ကျင်တော့ဒီမှာလေးရှိတယ်။တော့အဲ့မှာလင်းတော်ချိန်လောက်ကြီးတွေသွားတယ်အတူတူပဲတော့ဘောနဲ့သူနဲ့က။သူကဒိုင်းရှိုးလေးသွားတာ။တောင်ဖက်သွားတယ်တော့ဘောကမြောက်ဖက်သွား။ခီးရတော့အများနဲ့ထွက်တယ်။ကိုယ်ကဘယ်ကန်သွားမလို့လဲ။ခေါ်နေလိုက်ရမလား။ခရမြင်သွားမြန်လောကအဲ့ဒါတော့တူတယ်သူလည်းခီးသွားတဲ့ချိန်တော့မဟုတ်လေခီးသွားတဲ့ချိန်ပေါ့သူအဲ့ဗီဒီယိုတင်တာတော့မဟုတ်လေတွေ့ရပေါ့သူကြီးချိန်ဆော့တာခန္ဓာကိုယ်သူအဲ့မတိုင်းခင်ကတော့မဟုတ်သူပြောတာပေါ့သူဆော့တော့မယ်ပေါ့သူဒီလိုခန္ဓာကိုယ်ရအောင်လုပ်မယ်တကယ်လည်းအဲ့ခန္ဓာကိုယ်ရအောင်သူလုပ်ပြီးတော့အင်ဂျီတော့မတော်ဘူးဟုတ်တယ်အင်ဂျီဆိုတော့အင်ဂျီမတော်ဒါတော့ဒီနေ့ပွဲမလို့အခုတော့အဲမဲသေးနေလို့လေအဲ့မှာတအားချွတ်ခဲတော့လေတကူဆိုချွတ်လိုက်တော့မယ်ဆိုအော်ကန်းကြီးတော့ဘာလီသွားဆိုတော့လေတကူချွတ်ရမှာလေအဲ့အာနာလာတော့နည်းနည်း short တင်နေ။ဘူအာနာလာ။အခုလိုလေးအပေါ်ပိုင်းနေချက်တင်ရလို့။ငုတ်ချော်လိုက်။အဲ့လိုပဲကြွားချင်တာ။သူကသုံးလေးလလာလာမသိတော့ဘောသူပြောပါတော့သူဒီလိုလေးပြောင်းသူလောက်တော့မယ်ပေါ့။အဲစားတော့ကောဂျင်မော train တိတ်ချာလောက်မယ်ပေါ့။အော်ကွာတော့အဲ့မဖြစ်နိုင်ပါဘူးပေါ့။စိတ်ပြေပါ။အဲ့ဘယ်ဟုတ်မလဲ။ဘာလီရောက်တော့ချွတ်ပြီးရောချွတ်ပြီးချွတ်ပဲ။အင်ဂျီကိုပါလာတော့။ဒါတော့ပါလာကြည့်စတင်အောင်။မိုက်ရလို့ခံစားမရဘူး။ไปเด้กูโกซาเลยเบเจดีไมค์ไปอ่ะแยมไมค์กันวะไม่ไมค์แล้วไมค์ไปนี่ก็ดาบิวพี่ดาอนิแกโคเยบิวไปนะดาชิเยดีพี่เนาะชิโหดาตังเกินจีนแล้วโหดมอนมาแล้วโหดแฟมิลี่โหแล้วขึ้นนี่บาบิอมวยไปยงเนาะอมตู้เนี่ยอยู่อ่ะมาตู้อ่ะตะคาเลยมีไล่ล้างเนี่ยทีไม่เอาหรอกอะแยบปิดมาปวยแล้วถ้าตู้แลไม่จากินน่ะเนาะไม่ใช่หมดเลยအမီလာပွဲရလို့ညင်းနည်းရဲ့ဒူတွေဖိတ်ကြတဲ့ခါမျိုးကြိုင်တော့ရေမောမှာရှိနေရင်လည်းကြွားရောက်ချင်းမြင့်ဖြစ်တယ်ပေါ့။အဲ့တော့ကျွန်တော်ကဟိုပေါ့ပထမတော့ဆက်ဆံရဲ့ကျွန်တော်ဟိုအသေးကွေးတာအောင်မှအဲ၄၅နှစ်လောက်ပေါ့ခံလူလဲခံရတဲ့လူငယ်တယောက်ကအဲ့လိုပေါ့အိမ်ရဲ့အလုပ်တွေကိုပဲစိတ်နစ်ပြီးလုပ်ရင်းနဲ့မှတကယ်ချင်းတယောက်ရဲ့မွေးနေ့မှာလို့အဲကီတာတီးသင်းဆိုရင်းနဲ့မှအဲ့လိုခင်လန်းဆန်းနဲ့တွေ့တာအနေမှာဒုတိယအချက်ဖြစ်တော့ပေါ့။အဲ့မဲ့အဲ့ဒီချစ်ချစ်ဖို့အလိုပေါ့တကယ်အနေနဲ့တိုင်ပင်သေးရဲ့သူပြန်ပြီးတော့အထီးမခံနိုင်တော့ပေါ့ဟိုဘယ်လိုပဲဂိမ်းမှန်မှုလားပေါ့ဂိမ်းမှန်မှုရဲ့စတင်ငယ်လေးအဲ့လိုဖြစ်သွားတာပေါ့တနေ့တော့အပြင်မှာပေါ့ဒီစကားလေးကိုချစ်ဦးနဲ့လွဲဘူးချစ်ဦးကကျွန်တော်မှမဟုတ်အမကလည်းလွဲဘူးမှာပေါ့ဟာဒီမှာရှိလူတွေအကုန်လုံးအကုန်လုံးလွဲမှာတော့ချစ်ဦးနဲ့တော့လွဲမှာပါပဲအဲအဲ့လိုပေါ့ကျွန်တော်ကတော့သူ့ကိုတော့ပြောရပေါ့ချစ်ဦးမဟုတ်ပင်မဲ့အချစ်ဆုံးပဲဆိုပြီးတော့တကယ်ပါပေါ့ချစ်ဦးနဲ့လွဲဘူးကြမှာပဲဒါပေမဲ့အချစ်ဆုံးနဲ့မလွဲဘူးတော့အရေးကြီးတာ။ငယ်ငယ်တော့စကြိုက်ပြီးသူအချစ်ဘူးဆိုရင်တတ်မှတ်ကြတာပဲလေနော်။အဲ့ဒီအချိန်ကအာစိတ်ကြတဲ့ရွယ်လားတကယ်ချစ်တာလားမသိတဲ့ရွယ်ပေါ့နော်။ဆိုတော့အဲ့လိုမျိုးတော့မသိဘူးနော်။ဘာတော့အချစ်ဦးတဲ့အဲ့လိုအချစ်ဆုံးကိုပြီးတော့ feeling ရှိရပါဘူး။ကျွန်တော်တို့အချစ်ဦးကအဲ့လိုဘယ်လိုပြောမလဲ။နေမျိုးလေးတစ်မျိုးလို့ပြောတာ။ဘယ်လိုပြောမလဲအဲ့မှာနေမျိုးလေးပါဆိုအခုကျွန်တော်နေခဲ့တဲ့နေရာဆိုရင်ကျွန်တော်ပြန်သွားနေဆိုရင်မနေချင်တော့ဘူးအဲ့လိုပေါ့အဲ့လိုပုံစံမျိုးပါပဲအဲ့လိုပေါ့ပြောရင်းနဲ့များအဲတခါတနေတော့လည်းတခါလေးတော့လည်းတတိယပေါ့အဲ့လိုပေါ့ဟိုဒါမဲ့လည်းအကြောင်းတိုက်ဆံမှာပြန်လိုချင်လားဆိုတော့လည်းအဲမလိုချင်ဘူးပေါ့အဲ့လိုပေါ့လည်းရှိတယ်ရှိမရှိရပါဘူးအကုန်လုံးရှိရသူလည်းရှိရတယ်တော့ဘောချင်ဘူးဘလို့ငါလည်းလေလာလာဘာလို့
ချိန်နေမှာသတိရဖြစ်မှာအခုတော့ဘာလို့သတိမရတော့တာတော့ကြာပြီ။အချစ်ဆုံးနေနဲ့တွေ့ပြီ။အာ။ဒီကောင်ကချစ်ဦးကစတဲ့လုံးမင်းနဲ့ကြားဘူး။အဲဟုတ်မဟုတ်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 တယ်ဗျာ။ဒါပေမဲ့စိတ်ထဲမှာတော့အရန်တော့မရှိတော့ဘူးဗျာ။တခုတစ်ခါလေတိုက်ဆိုင်မှုရှိရခါပေါ့။အဲ့ဒါတော့လည်းလုံးမရဘူးပေါ့တော့အလိုမျိုး။အော်အခုဤသားဤသားတော့မမေ့နိုင်မမေ့မေ့သွားပြီလို့ပါလို့ဆိုတော့တိတ်မဖြစ်နိုင်ဘူးပဲ။ဒီဆိုရဲသဘောတဘာဝအချိန်ကြာကြီးတခုရှိခဲ့ရင်မှစားတာတောက်တာလည်းဟုတ်တယ်သူကြိုက်တဲ့ဟာလေးတွေပါလေ။အဲ့ဒါလေးဖူရလိုက်တာလေးပြည့်သူနဲ့သွားပွင့်တာအနည်းဆုံးတော့တတိယဒါပေမဲ့အဲ့လိုပြန်လို့ခြင်းနဲ့စိတ်ပြန်ပြီးတော့ရခြင်းနဲ့စိတ်မျိုးနဲ့ပြီးရမှာမဟုတ်ပဲလေ။လူလူချင်းပေါ့နော်ဘဝတစ်ခုမှခဏတွေ့ခဲ့တယ်။အဲအချောင်းမတိုက်ဆိုင်ဘူး꿰သွားတယ်ဆိုတော့ရေစက်အရာတွေ့ခဲ့ကြရတယ်ပေါ့နော်အချောင်းမတိုက်ဆိုင်တော့꿰သွားတယ်ဒါပေမဲ့အချောင်းတစ်ခုတင်းလုံးပြန်ပြီးတော့တစ်ခုခုကအမတ်ရစဉ်လူတိုင်းကအတွေ့အကြုံတော့ဝင်သွားကြတာပါပဲ။အော်အင်းဒီလောက်ပဲပေါ့အဲ့မှာပဲရက်သွားကြတာပေါ့။ဟောမာလာရှန်ကောပါ။ခင်လဲစားချင်မှသိရင်ကိုနှစ်ဘွဲပါပါပဲကွာဒါဘယ်လိုတွေ့လဲအဲကျွန်တော်ကတော့မူသားတော့မပြောဘူးဒါပေမဲ့အဲ့ဒီပြောတဲ့ဟာကိုလက်ခံပြီးတော့ညှိနေလိုက်တဲ့သဘောပေါ့အာပြမအဲ့လိုမူသားတိုင်းအညာတုံးမူသားတစ်ချိန်လုံးစီရင်နေတော့မူသားရင်ဟာမတိရကြည့်ပါလားဟမ်အဗီဒီယိုကောခေါ်ရင်ဘာလုပ်နေလဲဆိုရင်ဖျားကြောနေတယ်တို့ပြန်ဆက်လိုက်မယ်တို့ဟာအဲတခါတလေပေါ့တခါလေကြတယ်ရကူးရေးလုပ်နေတယ်ပေါ့ဘာလုပ်တာဘာမှတော့မလို့အပြင်ရောက်နေတာတော့ပါဘူးဗီဒီယိုလောဘလို့ပြောဘူးလားပြောပြပါဘူးပြောလို့ဒီအင်တာဗျူးကြည့်ပြောလူကဖြစ်တာမဟုတ်လေအဟုတ်တယ်ဟုတ်သားပဲဟာအဟုတ်ပါဘူးခလိုဆူဆူဝိုင်းမဟုတ်ပါဘူးကိုအပြင်သွားတဲ့ဟာမပြောမိတဲ့ဟာဟုတ်တယ်ဟိုလိုစစောသွားတော့မဟုတ်ဘောကိုပြင်သွားတဲ့ဟာကိုပြုတ်မပြောလိုက်မိတဲ့ဟာကိုပေါ့အဲ့ဒါနဲ့ဗီဒီယိုကောဆိုမကင်ပြီးတော့မကင်ပဲဟိုဟာပေါ့အလုံးလုံးနေလို့ခဏနေပါဆစ်ချောက်ခဏနေဖြစ်ဖြစ်အင်ဒရီလေးနဲ့အော်ကင်ဒရီရောက်ဟုတ်တယ်ဟာနော်ဆောင်းမင်းကတော့တာလေးကိုတော့ဆက်မနေဆိုတော့ပြောရင်လောက်ဆက်ဟုတ်အခုဒီမူသားချင်းစီအန်တော်ရုပ်တံစံတွေတော့နော်ဘောရအခုဒီမဟာမှာစတင်ပြီးတော့ပြတ်တန်နေပေါ့နော်ဆိုတော့ page မှာလည်း mini episode တွေလည်း share ဒါပေမဲ့ HD quality နဲ့ကြည့်ဖို့လို့ share မဟာ application တခုလည်းအနေပဲကြည့်ဖို့လို့တော့ဘောကတောင်းဆိုပဲပေါ့နော်ဆိုတော့တကယ်ကိုဟိုနော်ဘောရရဲ့ပြုဆောင်မှုတွေကိုလည်းဝေဖန်ပေးကြပါအောင်အောင်လည်းကြိုးစားနေပါတယ်လို့ဆိုတော့အပ်ပေးကြပါဦးအခုပေါ်ဒီမူသားဖြစ်စီအတော်စံတွေအခုဆိုကျွန်တော်တို့မဟာ application မှာ HD quality နဲ့ပေါ့ကျွန်တော်လွှင့်နေပြီပေါ့အလွှင့်နေဆိုကျွန်တော်တို့အားလုံးကြိုးစားထားတယ်ပေါ့ကျွန်တော်တို့ကိုအားပေးပါအောင်လို့ပြောချင်ပါတယ်ကျေးဇူးပါကျေးဇူးပါ